ထွေးတည်ဆုံးသွားတဲ့နေ့မှာပဲတိုက်တိုက်ဆိုင်ဆိုင်ကွယ်လွန်သွားတဲ့မင်းသားကြီးဦးကျော်ဟိန်းဆိုတဲ့အကြောင်းလေးကိုတင်ပြပါမယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ရှင်မင်းသားကြီးချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ခုတင်ပြမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်ထွေးတည်ဆုံးသွားတဲ့စတိရဲ့ 9 ဥက္ကဋ္ဌဒါရခေါ်မင်းသားဒီဦးကျော်ဟင်းတတ်တော်9နှစ်30နှစ်ဟာဒီကနေ့ဇူလိုင်လ11ရက်နေ့နနက်9:22မိနစ်အချိန်မှာဟော့စတီးယားနိုင်ငံကမ်ဘာရာမြို့မှာပြန်လည်တော်မူခဲ့ပါတယ်တိုက်ဆိုင်စွာပဲသူဖြစ်သူမင်းသားတွေတည်ဆုံးခဲ့တာ73နှစ်တည်တည်ပြည့်တဲ့နေ့ဇူလိုင်လ11ရက်နေ့မှာကွယ်လွန်ခဲ့တာဖြစ်ပါတယ်ဆွေဆောင်ရမင်းသားကြီးကျော်ဟင်းဟာမြန်မာရုပ်ရှင်အကယ်ဒမီထူးကျွန်စုငါး
ပြည်ရဲ့2019ဖေဖော်ဝါရီလကတော့နှလုံးသွေးကြောအားလုံးပိတ်ပြီးဟတ်တက်ရခဲ့တဲ့အပြင်လေးဖြတ်သွားခဲ့တဲ့အတွက်သုံးလကြာစေးရုံတက်ကူတာမှုခံယူခဲ့ရပူပါတည်တယ်ပြည်သူ့အခြေတော်မင်းသားကြီးကောင်းရံသူကတိလာပါစေလို့ကျွန်တော်တို့ရှင်းမမချန်နယ်ကနေဆုတောင်းပေးလိုက်ပါတယ်ခင်ဗျာနားဆင်ပေးကြတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ